ရှိနေတာခက်ခဲကြီးမောင်သိန်းဆိုင်အပိုင်းနှင့်အခန်း6ရွှေဘရုံကြာအချက်ကိုလာလေအဟော်လာ၍ခတ်စင်ကကညာနက်ခဲ့တဲ့ထွက်ခဲ့တယ်။ဗားရဲကိုတင်မောင်ရဲ့တန်ွေဖားမှုချင်းရွှေသားကိုပကြီးပြင်းလို့ဒီခင်ကိုစုတ်တန်နေရေးတော်လေစေးရနိုင်ဖွယ်စခန်းတော်လိုရာကိုနိုင်တဲ့မန်းပေါ်မှာကိုကြညွန့်တော်မှာရှင်ပါလို့သူ့နီကင်းအိုကွယ်မိရဲလို့မချင်ဘူးကျိတ်လိုက်ဖိတ်တာရေနှချံပြန်ပြန်ကွယ်အောင်စိုးပြလိုက်စမ်းတပားဟန်တကြရဲ့မကြဖန်းနဲ့ကွာရံမှာတူဖို့ဝေးပါလေမင်းတို့အမေခင်ခင်လေးမှာအိုးပြားရှေးကုတူချူဒီလိုမှပေါ့တေချင်းစုံလေကလနာလေမွေဝေးတိုင်လေရေတံမောတံဩဘာလက်ခုတ်တံများလွင့်ပြလာရနေရမှာညောင်ပင်သားရွာဖြစ်သည်ကိုကြက်ရိုးဤထန်တော်ဖြစ်သည်အသက်တူအရွယ်ညီတင်းနဲ့အမြအကျင့်တီလာခြင်းလဲတာဟာဇာတာများကြရဟန်ကျူသည်လူရဲတတိုက်သည်ထန်းပင်တပင်အခြေမှရှိကြသည်သူတို့အနီးတွင်ထန်းခြေတော်များမြို့အိုများအစီရရှိနေကြသည်ပေကြီးလောငချောက်ဖို့စတော်အမီးများပြန့်ကျဲနေသည်လူရဲတတိုက်သည်အတော်ပင်မူးနေကြပြီဖြစ်သည်နေမြင့်တလာသည်နေအများအမှုရှင်ကလည်းမြင့်တလာသည်မမူးလျင်ခန္ဓာယိုးလီလာမနက်အိမ်မှထွက်လာကလေးကဖောင်းကတော့ရွာသို့ဝင်သည်ထန်းရီရှာသည်ချမ်းပင်ရှင်မနိုးသည်အတင်းနိုးကထန့်ရီအချာဟိုင်းသည်ဒီကလေးကရွာစဉ်ဆက်၍တောက်ခဲ့ကြသည်မှာညောင်ပင်သားထီးဖြစ်သည်ဗနကြီးဗနအိုးကုန်သည်ပင်မတိတတော့မမှန်နိုင်တော့တချင်းဆိုသူကဆိုကသူကကဗဇက်ဆိုင်တီသူကတီးနေဒီလူတိုက်ထဲတွင်မမအူပါဝင်သည်မမအူကိုယ်တိုင်းလည်းအချားသူများနေပင်မူနေသည်ငယ်ကြွန်ကြီးသူကအနည်းရှိတငယ်ချင်းတယောက်ကိုခေါ်သည်ဖြတ်တောက်တော်ရီဆက်ဆန်းလားမှန်ပါမြို့ဝါဆိုပါအပင်းချပါကိုကြီးကျော်ဖျာမမဦးသည်မမတ်ပြီးမရက်နိုင်ကိုမရိုက်ထုံးနေသည်မျက်စိလဲကောင်းကောင်းမဖွင့်တော့ဒုတိုင်အောင်ဝါဟံမတူသည်ထန်းရီကုန်ခဲ့ပြီဖြစ်သည်ကိုကြက်ရိုးသည်ဒီလူတိုက်အများစွာမူးနေပြီဖြစ်ကြောင်းသိသည်ထန်းရီဆက်မပေးတင်ကြောင်းတမီဟန်တူသည်သူတို့အနီးမှနစ်ထွက်သွားခဲ့သည်ထန်းရီတစက်တလေများကြမလာလေလင်းမမဦးမကြည်နံငယ်ကြုံကြည်သူကခေါ်ပြန်သည်ဖျာတောက်တော်ကြီးကကုံလွယ်လာကြည်လားလဟမှန်ပါအပင်းချတာများတော့လေကုံတာပေါ့ဖျက်တဟာဖြစ်လေကိုရောမျက်ချစ်တနာလို့ထန်းတော့ကိုအပိုင်စားပေးတော်မူထားတဲ့ချက်ရိုးကိုခေါ်လကွာမှန်ပါတသက်မညိုတဲ့ချက်ရိုးတယောက်မမြင်တော့ကြောင်းမှာမမြင်ဆိုမိရဲ့မျက်စိကိုဖျက်ရှယ်မိကြသည်မမောင်ဦးသည်မျက်လုံးပွင့်လာသည်ကိုချက်ရိုးကိုရှာသည်မမြင်တကယ်ပြောတာလားကွာသူတို့အားလုံးအင်ဂျီရလာသည်မင်းတို့ဝပြီလား။အိုးတို့မှဝရဲဆိုတာဘယ်တော့မှရှိဘူးလို့လေ။မမအုံးမကြည်မနဲ့ဖြစ်နေသည်။မချစ်မရဲ့ဖြစ်နေသည်။ထန်းပင်ပေါ်သို့မော်ကြည့်သည်။အိုးတွေတော့အရှိသေးတာပဲ။အောက်ကနေလေးခွားနဲ့ပြစ်ခွဲဖို့တာကောင်းတော့တာပဲကွာ။ဘာလို့ပြစ်ခွဲပြရမလဲ။ငါတက်ချမယ်။မမအုံးစကားကိုတငယ်ချင်းများကမေးဦး။တော်စမ်းမမလကပင်တော့မတက်ဝင်နေကောင်းလား။ဒီတော့လေမမအုံးမခံချင်း။မင်းတို့ကမေးဦးပေါ့ဟုတ်လား။ကြည့်တာနဲ့ငါတက်ပြမယ်။မင်းတို့ထန်းရီတော်ကတောက်စီရမယ်။အစားတော့အလုံးကပင်မမဦးနောက်ကြီးတီးဟုချင်းသည်တကယ်တမ်းတလိမ်ကြီးမချင်းတက်လျင်တက်ချင်းလဲသုံးလေးလံထက်မပိုနိုင်ဟုထွက်သည်မမက်ပင်မရက်နိုင်အောင်မူးနေသူဖြစ်၍ဒီများနဲ့ပင်ပြန်ဆင်းလာလိမ့်မည်ထင်ကြသည်မမဦးသည်ကိုပေါ်မှအပေါ်ဖုံးအင်ဂျီကိုချွတ်သည်လုံကြီးကိုအောက်ပိုကြိုက်သည်မမဦးရဲ့ကွာနော်သူများထက်ထူးခြင်းလို့မမဦးမှဲ့ထားတာတက်ရောက်ကမြှောက်ပေးသည်မမဦးသည်ချမ်းပင်ကိုစာရွေတက်သည်အစာတော့မကြခဏချော်ကြသည်တို့ပင်မဲမကြမီခြေလက်မြင်လာသည်သုံးလေးလံမကချမ်းပင်အလဲစေးထီရောက်သွားသည်ဒီနေရာရောက်တော့မောလာမိသလိုခိတာရနာသည်တငေချင်းများကဩဘာပေးကြသည်စစ်စင်မမဦးသည်မောလေမောသည်မူလေမူသည်မခန့်ခြင်းစိတ်ဖြစ်သာချမ်းပင်ကိုတလာခဲ့ခြင်းဖြစ်သည်တလေတထားရှိခဲ့ဘူးသည်မဟုတ်အမှုဆိုသည်မျိုးကလည်းငင်းငင်းလင်းအကြောင်းချူလှလှရှရှလှလာပြီဆိုရင်ပိုရည်မှုတတ်သည်အထူးသဖြင့်အမြင်တို့ရောက်လာချိန်မှာအမှုသေးသည်မမောဦးသည်အောက်သို့လှမ်းကြည့်မိသည်ဖះဖះသူ၏နှလုံးထဲမှာအေကနေဖြစ်သွားသည်ရင်ထဲမှာလည်းတလလန်နေခြံပင်မှာအတော်ကြီးမြင့်လျာတဝက်ဆိုပင်မဲ့လည်းမြင့်ဆွင့်လုံလာသလိုရှိသည်ပြီးမြေပြင်သည်အခါတိုင်းတမန်မျက်စိဖြင့်ကြည့်မြင်ရသည်နှင့်မတူအိုရင်းဆက်နေချာချာလေးနေသလိုပင်မိတ်ဆောင်ရုပ်ရည်နေသလိုပင်
Tu di, cha chen ma bin a ji go tan bin bin si do bian po tha ya di. Ao ma ta nge chen ta ta yi, o ma la khou tan go cha ya di. A pe a myao pyu tan go cha ya di. Di lo le tu yi sai a yong di, pyan ye ta cha la di. Le go tong a shu bi nao sa la ta la di. Do bin me tu yi sai a sin ma chao cha la di, tong lo la di. Du nya ga le ta sa sa tong la di. Sa ye ta khe ya ta thai chen ma ne bin ta ya di. Yin la di ni a mya a te ya la di.Now so maro a piado yaudi. O don't lay ogo piaudi. A conduin chedi. Yan say yan say good jimmy lido a dead hema edi, shin conladi. Auto jimmy bia my cane cansayadi. Do we go ma yan jadadi. Taimia pacing gondi. Do di tempezi go go pi picaca. Kitamia say ye da ao naniadi. The acadreno, the nejimia go ribe, mama u address so yin la jaya hand to di.天冷冻了，拉米家半夜的，一旦出门拉里了，妈妈屋个烧鸡拉米家的，妈妈屋的一旦锅边边上烧晒的，锅妈吹皮吹你拉的，那婆阿妈吹在边里的，家来连了不见比白虎谁天马天的，一点也没提过奶奶家的，都被没没在那边，给咱们阿奶又被闹，都的这皮皮真烧死拉的。天平是马从对面个来跑哇，来猫呢准备着过树下的，一旦开门得那的，吹个阿怪一下转身往里头一看，是偏偏是阿的，一看啥也看到屋里那的一股看啥也是的，阿哥阿黑子里边拉到阿对面个家边面，阿没他也没阿罗，阿妈路大个阿面个路差来人子里边的真偏的，路边面妈妈阿没家咪的路是的，阿有妈嘞瓦拉的路边。毛板建筑不是古哈个里古修啥样的？天平这样的吗？一直没来的路，一身卡拉巴格拉虎，什么天的？路边没矮矮偏来土皮皮，一双对脑天平一切都悄毛钻摇摇的。阿老尼热闹得变吵米的，等眼睛面个毛毛乌狗按熬家的，起毛家的，毛毛乌的走路是个面个个有么塞？阿伯看的奶奶，我的我家阿毛刀偏来的。ဒီနောက်ပိုင်းအဖြစ်များကိုမူကောင်းစွာမသိတော့မမှန်မိသူတို့အားလုံးလိုပင်ခဏနေခဏနေနဲ့မြောက်ပင်သားမှထွက်ခဲ့ကြသည်ဆိုခြင်းလောက်ကိုသာသိသည်အမှန်တွင်သူတို့ရှေ့ခြင်းမရှောင်နိုင်ကြတော့လဲတစီငါရသည်လဲပေါ်တွင်တွေ့ခရာပောက်ခရာတခြင်းတွေဆိုကြသည်အော်ကြားဟိတ်ကြနေကဘာပြတ်သည့်ပမာပင်ပင်ဖျားနှင့်နီးကပ်လာရင်ကအတန်မထွက်ကြတော့လဲသူလဲအန်သူအန်အိပ်ပျော်သူအိပ်ပျော်နေတော်သူစားကဇယမနေကစီချူသည်အမိုးလိုနေတော့တာအတွက်အမှန်ပင်စိတ်မကောင်းတို့ပင်မဲ့ဘာမှမပြောဘဲတာနေတကွအပောင်းဖော်များကိုနေရာလုပ်ပေးသည်လဲလျောင်းအိတ်ဆက်စီသည်ဒီကစားတာပဲသူ့အဖေတုံးကလည်းဒီကစားတာပဲစိတ်ထဲကရေရွနေမိသည်မမောင်ဦးသည်ချမ်းပင်တက်စင်ကအတွေ့အကြုံကိုအိမ်မက်မနေခဲ့သည်သူကိုယ်သူအပေများအိပ်ပျော်သွားခဲ့မိသည်ကိုမသိနည်းနည်းချက်ချိုက်အိပ်ပျော်ခဲ့သည်ကိုသိရသည်မမေနှိုး၍အိယာမထမိချိန်မှာညနေဆောင်နေပြီဖြစ်ကြောင်းတွေ့ရသည်။နေညိုနေပြီဖြစ်ကြောင်းတွေ့မြင်ရသည်။ကဲရေလေးမိုးလေးချိုးချင်ုံသား။မမေကဆိုသည်။ခေါင်းထဲမှာမူးဝေ့ခြင်းကမပြောက်တတ်သေးပေမဲ့တတိယလေးမြောင်သွေးတို့ကကိုက်ခဲနေပေမဲ့နှစ်ချိုင်စွာအိလဲရသည့်အတွက်အာရုံပြည့်ပြုံလာသလိုရှိသည်။အမူနေတကောအယားယာကိုခံနိုင်ရရှိလာသည်။ရေချိုးလိုက်ရင်လန်းဆန်းလာမည်အမှန်ဟုတွေ့မိသည်။အပေါင်းလေးများကိုနှိုးရသည်။တို့ဖြင့်မကြမီပင်ချောင်းတွေတို့သူတို့အုပ်စုရောက်လာခဲ့ကြသည်။ဒီတွင်မမောင်ဦးသည်ရွှေမင်းသမီးကလေး၏တည်ငြိမ်ကိုစတင်ကြရသည်။ရွှေမင်းသမီးကလေးနောက်မှလဲအုံများလိုက်လာသည့်အကြောင်း၊ဇယက်မှလူအုံသည့်အကြောင်း၊ကာလာသားတွင်စုဝေလုံ၍လူမြင်ကွင်းမှပင်မထိုင်ဝန်းစားသည့်အကြောင်း။ဘယ်သူလဲရွှေမင်းသမီးကလေးဆိုတာ။မမောင်ဦးဆက်ဆိုသည်။ရွှေချောင်းကလေဥအောင်ခန့်ရဲ့သမီးလေး။ဒီတော့လေခခင်ကြီးဖြစ်ကြောင်းရေးစားမိသည်။ဘာဖြစ်လို့သူကိုရှင်မင်းသမီးလေးလို့ခေါ်ရတာလဲ။ဒီတွင်နည်းနည်းပိုင်းကအကြောင်းကိုတီပြီးလူများကပြန်ပြောင်းပြောကြသည်။ကာလာသားတွေကခေခေကြီးဟူ၍မခေါ်ကြတော့ဘဲရှင်မင်းသမီးဟူ၍သာခေါ်တော့ကြောင်းသိရသည်။ယင်အကြောင်းများကိုကြားရလေလျှင်သူ့ယင်မှာလှုပ်ခါတည်ရင်လာရသလိုပင်။သူ့မှတကယ်ရွက်အုပ်သေးကွာ။ဒီတစ်ခါမှပေါ်လာတာ။အစကသူဒီလောက်လာတယ်လို့ဘယ်သူမှမသိကြဘူး။တယောက်ကမချက်ချသည်။ကျို့မြောင်အဖိုးကတော့ပင်ဖျားပွဲတော့နှစ်စင်ဖြစ်တာကိုကျေးဇူးတင်ရသည်။ဘလောက်အင်တွင်ပုံနဲ့လူဖြစ်ဖြစ်ဖះအပွဲတော့အချိန်ကြာရင်ထွက်လာတော့တာပဲစိန်ပန်းတွေကတွင်းစအပြူကြီးသုံးဖို့ဆိုရင်ကြည့်ပါလားစာဖားကြီးတွေမိုးဥကြမှာပေါ်လာတယ်လို့
ပြင်ပြာပွက်ချာမှသူတို့မျက်နှာတို့ကိုဖူးရတော့တာပဲမဟုတ်လားတယောက်ကရေးစရာပြောသည်မောင်အောင်ဦးသည်ညောင်လာစိတ်ကမ်းမှမြေကရသည့်ခခင်ကြီး၏ရုပ်တွင်ကိုမှန်းဆခြင်းမိသည်ထိုစဉ်ကသူ၏ရင်တွင်လှောက်ရှားခဲ့ရသည့်ကိုအမှန်ရမိသည်ဥအောင်ခန်း၏အစော်ကားခံရခြင်းများဖေဖေ၏စကားနှင့်ကောင်းမအမရစသည်တို့ကိုပြန်ပြောင်းတည်ရသည်ခခင်ကြီးကိုနှာသည်ဟုပထမဆုံးတည်ပြုမိသူမှာမိမိသာဖြစ်သည်ဟုမမအောင်မှန်ယူသည်အများသူငါသည်မိမိထံနောက်ကျစွာခခင်ကြီးကိုမြင်တွေ့ကြရသူများသာဖြစ်သည်ဟုထင်သည်ဒီတော့လေခခင်ကြီးနှင့်ပတ်သက်၍အများတကားတွေကပြောကြဆိုကြရှိနေသည်ကိုပင်မနာလိုခြင်းယင်းထဲမှာဝန်တို့မိတရားစိတ်ပွာလာသည်ခခင်ကြီးအားချက်ချင်းလက်ငင်းဆိုသလိုတွေ့လို့သောဆန္ဒဖြစ်ပေါ်လာမိသည်မမဦးတို့လူတိုင်းမှာလူတကာ၏အော်ကြောလန့်အတိုင်းဝန်ဖြစ်သည်ပင်ချောင်းထဲမှာရေချိုးကြပြန်ပြီဆိုတော့လေကလေးတငယ်များနေပြီတရားနဲ့တရားစောကြစားကြနေရင်နှစ်ပည့်၎င်းတဲနှစ်ပည့်၎င်းကစားမျိုးတို့ကြသည်သူတို့အနီးသို့အခြားသူများမကန့်မမောင်ဦးသည်တဲတဆုပ်ကိုကောင်းယူသည်အခြားသူများဘက်သို့ပြပေါသည်သူကိုလည်းဝိုင်းရပေါက်ကြသည်သူမျက်စိအတွင်တဲဝင်သွားသည်ဂီတာများအကံပေါ်ဝါရောက်ရသည်သူသည်တဲနှစ်ဝိုင်းရပေါက်သည့်တံကိုမခံနိုင်တော့ပဲမျက်လုံးစုံမီလျက်က၆ရုပ်အတိုင်းစုံပြေးခဲ့မိသည်တနေရာတွင်တစုံတစ်ယောက်နှင့်ဝင်ထိုင်မိသည်တိုင်းမိသူထံမှအင်ကနေအတန်ထွာလာသည်သူဝင်တိုင်းမိသူလဲကြသွားသည်သူလဲလဲကြရသည်သူသည်လဲကြလျက်ကပင်ရေထဲတွင်ကောင်းတဲ့ကမျက်စိကိုဖွင့်ချီပေးချီပြူ၍တဲများကိုမျက်လုံးရဲ့အတွင်မှထွက်စေရသည်မျက်လုံးကိုကြည်လင်စေရသည်ထို့နောက်ကောင်းကိုဖော်လိုက်သည်ရုတ်တရက်မှပင်မမောင်ဦးသည်တန်တော်ကြီးဖြစ်သွားရသည်တကူလုံးရှိအကြောများတုတ်ဆိုင်သွားသလိုခံစားလိုက်ရသည်စစ်စင်အများကပြောဆိုနေကြသောတည်ရင်ကြည်သည်ရှင်မင်းသမီးလေးကိုမိုးပေါ်မှာရုတ်တရက်ကျလာသလိုဘွားကနေမြင်တွေ့လိုက်ရခြင်းပါသည်။ညာစွာတောက်တနေမိသည့်ခင်ခင်ကြီးနှင့်မမျှော်လင့်မဲဆုံလဲရခြင်းပါသည်။ရှင်မင်းသမီးကလေး၏မျက်နှာသည်ရှက်ရွံ့နေသလိုရှိသည်။တွေးရောင်လွန်တန်နေသည်။သူမသည်လဲကြရမှပြန်ထလာသည်။မတော်လို့ပါနော်။စိတ်မရှိပါနဲ့ညီမ။တမင်ဝင်တိုးတာမဟုတ်ပါဘူး။မျက်စိနဲ့တဲတွေဝင်ပြီးဒါမှမမြင်ရလို့ပါ။မမဦးပြပြကလေးတောင်းပန်လိုက်သည်။ခင်ခင်ကြီးထမအတန်ထမလား။ရုတ်တရက်ပါပြောရမည်မသိတဲ့ပဲရှင်နေပုံရသည်အကယ်၍ဒီနေရာမှာမမောင်ဦးသာမဟုတ်ခဲလေလေခင်ခင်ကြီးအနေနဲ့မျက်မှန်းတက်မိခဲ့သူသာမဟုတ်လေအခြေအနေကတမျိုးဖြစ်လာနိုင်သည်ခင်ခင်ကြီးကိုကြည်ရသည်မှာမမောင်ဦးကိုပြုံးဆိုင်ကြီးတွေ့လိုက်ရသဖြင့်အံ့ဩဟန်ရှိသည်မမျော်လင့်မချင်မဖဲကြော်ဆုံလိုက်ရသည့်အတွက်မျက်စိကိုပင်မယုံနိုင်အောင်ဖြစ်သွားပုံရသည်နှစ်ယောက်သာတယောက်မျက်နှာကိုတယောက်အတော်ကြီးကြောက်အောင်ဆူဆိုက်ကြည့်မိကြသည်ဒီတော့လေမမဦးကိုတိုင်းပင်ရင်ထဲမှာကရုံကင်းရှိလာရသည်နဲ့ပင်ခခင်ကြီးသည်အလျင်မြလွာချသည်ထမင်းရေရှားပေါ်မှာလက်နှစ်ဖက်ကိုတက်ချေကရှက်တင်လိုက်သည်မမဦးကမူခခင်ကြီးမျက်နှာကိုအတန်ကြာမြတ်ကြည့်နေမိသည်စည်းစာနေအောင်သည်ခခင်ကြီးကိုပေါ်မှာရွှေရည်ဆန်းသားသလိုဖြစ်သည်အသားမှာစည်းစာ၏အလင်းရောင်ကြောင့်ရွှေအယောင်လိုဝင်သည်လက်လက်ရှရှင်ရှိသည်ရှက်သွေးလွှမ်းနေသည့်မျက်နှာကလေးမှာတမျိုးတော့ကြည်ရည်ကောင်းသည့်ချင်းမိ၏ဘဝမရေကြည်လာတပုံကနှလုံးသားကိုလှောက်ရှားစေနိုင်သည်ကိုတွင်ကက်ခါချက်ရက်နေသည့်ထမင်းရည်ဆိုကြောင့်ခေခေကြီးကိုဟန်မှရှိုက်ဖို့ကြီးငယ်အတွေ့အကြုံကိုတင်းကျယ်စေမှုတရားထုတို့ဆိုပြီးတကယ်တို့ချောမောပြဖြစ်ကကြော့ရှင်လာပါနေသည်ဝမ်ပြင်းသားမှပြပြကလေးဖြစ်သည်စိုးစိုးပုပ်ပုပ်ကလေးများပြည့်တင်ခြင်းဖြစ်သည်ကျင့်တော်ခါနှင့်တသားတဲ့ဖြစ်ရလောက်အောင်ချက်ချက်ရရတော်ရှိသည်ယင်စီမသည်ခါတို့တွဲရှူလာသည်ထို့မှတဖန်တင်သားအီအီကလေးများစီတို့စွန့်ကားစင်လာပြန်သည်စင်းဖြောက်တွယ်တန်သောပေါင်နှံများရှိသည်ရေသည်ချင်းမျက်စိသာမြုပ်သည်ရေရှားထားရသောကြောင့်ထမင်းစားသည်ဒူးစင်းအောင်နာအထီသာဖုံးလွှမ်းနိုင်သည်တလုံးသားဝဝင်းညက်ကလေးများကိုမြင်သာသည်အော်ဒီတော့လေလူများကြားတွင်ခခင်ကြီးတရင်ကြီးနေသည်မှာပါများဆန်ပါသည်ကလာသားများ၏ပါဇက်ပြားတွင်ခခင်ကြီးအမည်ရေပန်းစားနေခြင်းမှာပါများထူပါသည်။ခခင်ကြီးအားရှင်မင်းသမီးကလေးဟုခေါ်ဆိုနေကြခြင်းအတွက်ပါများအံ့ဩစရာရှိပါသည်။စသည်ဖြင့်မမဦးတွေ့တော်လာမိသည်။အနီးကကအမျက်ထည်ထင်ချီးမိလီမှပင်ခခင်ကြီးမျက်နှာ၌ထူးခြားသောအရာတစ်ခုရှိနေသည်ကိုတည်ပြုမိသည်။ယင်းအရာမှာမှဲ့တလုံးဖြစ်ပါသည်။အသေးစားရွေးစေတစေလိုတင်ရှိနေခြင်းဖြစ်ပါသည်။နှကန်အကွေအညွတ်အစွန်ပြားကလေးတွင်ရှိသည်။အထက်နှကန်အဆက်တွင်ရင်းအရာတည်သည်ဖြူလွင်သောအသားတွင်ဖြည့်၍ချင်းချင်းပေါ်လွင်သည်အကယ်၍စကားပြောမည်ပြောမည်ဆိုကမဲ့ကလေးလှောက်ရှားသွားပေးလိမ့်မည်ဟုထင်ရပါသည်မဲမှာခင်ခင်ကြီးမျက်နှာတွင်ပြင်ကိုထူးခြားစေသည်သာမဟုတ်သည်
မျက်နှာ၏အထည်အမှတ်တစ်ခုပမာတည်ရှိနေခြင်းနှင့်ဖြစ်ပေါ်ရသည်။ရင်းမဲ့မျိုးပါလျင်စကားကြွယ်တတ်သည်ဟုသိမှတ်ရဘူးသည်။ထို့ပေမဲ့ယခုတွင်တွေ့ကြုံနေရသောခင်ခင်ကြီးမှမူစကားတစ်ခုမျှထွက်မလာ။အာဇေးထဲ့ထားသည်နေပင်မမအူအနေနဲ့လည်းတောင်းမစကားကိုဆိုခဲ့ပြီးနောက်စကားမပြောဖြစ်ခင်။ဈေးဈေးတွင်မူခင်ခင်ကြီးအလှကသူ့အသည့်အာယုံကိုတိမ်မှုစေရန်ဖန်ဆားလိုက်သည်ဟုထင်ရပါသည်။နောက်ပိုင်းမှာတငယ်ချင်းများ၏ခေါ်တန်းကိုကြားရသည်သူနောက်သို့လိုက်လာပုံရသည်ခေခင်ကြီးအားဒီပုံစံဖြင့်တငယ်ချင်းများမမြင်ရစေခြင်းမတွေ့ရစေခြင်းထို့ကြောင့်ပင်မမဦးသည်ခေခင်ကြီး၏မျက်နှာကိုအလိုကျမှန်းလိုက်သလိုတစ်ချက်မျှစူးစူးစိုက်ကြည့်သည်ခေခင်ကြီးကမော့အကြည့်နှင့်ဆုံရသည်အကြည့်ချင်းဆုံရလေလျှင်မျက်ဝန်းများမှာတစုံတစ်ခုသောအကြောင်းဖြင့်တောက်ပရွှွန်လဲလာသည်ဟုထင်ရသည်မမဦးသည်ကိုယ်ကိုလှဲလိုက်သည်တငယ်ချင်းများရောက်မလာမီ၎င်းတို့ထံပြေးလာခဲ့ပါသည်ခေခေကြီးကိုမမြင်တာတော့ပြီဆိုပေမဲ့မတွေ့တာတော့ပြီဆိုပေမဲ့ရုပ်အသွင်ကိုမြင်အောင်တွေ့အောင်ရစေရှိသည်ရုပ်ချင်းမြင်တွေ့လိုက်ရသည့်ရုပ်တွင်ပြင်သည်သူ၏မျက်စိတငယ်အိမ်တွင်စွဲထင်နေသလိုရှိသည်သူသည်စောစောပိုင်းကမူမူယူယူနှင့်ဆိုခဲ့မိလေသောတခြင်းကိုတတိယသည်ရွှေသားကိုပကြီးပြင်လို့ဒီခင်ကိုစုတ်တန်နေရေးတော်လဲစေရနိုင်ဖွယ်ဒီအပိုက်ကိုစိတ်ထဲမှာယူဆကြည့်နေမိသည်ရှင်ထဲမှာကျဉ်နေသည်လားတက်ကြွသည်လားကျဉ်နှုံးနှစ်သိမ့်မိသည်လားတော့မပြောတဲ့ခင်ခင်ချင်းနဲ့ပတ်သက်၍ဝေဒနာတရက်ပေါ်ပေါက်လာသည်ကအမှန်ပင်ရေချိုးပြီးရင်ဇရက်တို့ပြန်ကြသည်ပင်ဖရာတဝိုက်တွင်တွေးဟုတ်တွင်စားတို့ဤဇရက်အများပြားရှိသည်အချို့ကအိုဇရက်အချို့ကပြင်းအောင်ရိုးရိုးပင်မမဦးတို့ဤဇရက်မှာအဖိုးလက်ထက်ကတိဆောက်ခဲ့သောဇရက်ဖြစ်သည်အိုဇရက်ဖြစ်သည်ရခင်ကဆိုရင်တော့ဖျားပွဲစားပြီးဆိုသည်နှင့်ဇရက်တို့လာသည်ခုနှစ်ရက်ခုနှစ်လီဇရက်တွင်နေထိုင်ကအစားအသောက်အကျွေးမွေးများဖြင့်ဧကန်လေးရှိသည်ယခုမူမမဦးတို့မှကြောင်သားလည်းဖြစ်နေသည်အိမ်အခြေအနေကလည်းမကောင်းတို့ဖြစ်၍ရခင်ကလိုခုနှစ်ရက်ခုနှစ်လီနေခြင်းမရှိတနင်္ဂနွေနေ့နှင့်တိုက်ဆိုင်သောနေ့တစ်နေ့သာနေကြသည်စီစဉ်ထိုနေ့တွင်ဖျားပွဲတော်မှာအစီကားဆုံးလည်းဖြစ်သည်ဇရက်တို့ပြန်ရောက်ရင်ပွဲခင်းစီမှာအတန်ပလန်များကိုကြားရပြီပတ်မာကိုပတ်စာပိုးရင်ဒီခက်တန်းဆိုင်ဝိုင်းညစ်တန်းတို့သည်လေယူနှင့်အတူဝေမျိုးလိုက်ပါလာသည်နေကလည်းညိုခဲ့ပြီဖြစ်သည်စည်းဆိုင်ရောက်ပင်ပျောက်ွယ်ခဲ့ခြင်းပြီသို့တော့အမောင်ကြီးမဟုတ်သည်စည်းဆိုင်တန်းများ၌အောက်လင်းတက်မီများထွန်ကြီးစားပြူသည်တညင်စီတိုင်းရေနံစီမီကွက်တို့၏အလင်းရောင်သည်လည်းပြူပြတ်စားပြူသည်ဒီညဘယ်စားကြည့်မလဲဟဲ့အမေကြီးကိုအောင်စင်လားမမဦးရဲ့လူတိုက်ထဲမှာတယောက်ကမေးသည်မင်းတို့အယူတွေပဲဘာလို့ပွဲကျင်ရင်အချိန်တွေကုန်ပြစ်မှာလဲပွဲတိုင်းကိုဝင်ပြီးတဝေထူအငိတ်ကိုခဏတစ်ဖြုတ်ကြည့်အဲ့ဒါကမှအတိတ်ပဲရှိအောင်အခြားတယောက်ကဆိုသည်မမဦးသည်သူတို့လူသားရေးစကားများကိုမကြားအလင်းရောင်ကလည်းလုံးဝမကွယ်ပြောက်သည်အမောင်ကလည်းချင်းချင်းစားပြူနေသည်ထို့သူလင်းချင်းကြီးတဝက်တစ်ပြက်အမောင်တဝက်တစ်ပြက်အကြာမှာလင်းလက်နေသည့်ပွဲစည်းထံမှမိအလင်းရောင်များကိုငေးကြည့်နေသည်သူသည်မြည်သည့်ပွဲကိုမျှစိတ်မဝင်စားမည်သည့်စကူမျှမကြည့်ချင်းစေစင်သူမြင်လို့တွေ့လို့ရရှိသည်မှာခေခင်ကြီးဤပြုံမြင့်နှုတ်နယ်သည့်မျက်နှာကလေးကိုသာပင်ဒါနာဆောင်ပြရမယ်ဒီနေ့ကတရားမျက်တာလုံးလက်ချင်းမတွေ့Along yan ye Don't know so kia me he Di me a dia mya ka lut le chin na pwe